အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်သူမကြောက်ပဲအငဲရဲ့ကိုရေးရာဇဝင်တခြင်းဟာတနင်္ဂနွေလုံးမှာပြန်ပေါက်သွားခဲ့တာလို့ပြောလာတယ်လှမျိုးတင်ဇာနွယ်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတို့ရဲ့တုံဆောင်လှမျိုးတင်သံတွေကတော့လူပညာလောကမှာအတွေ့အကြုံများစွာရှိပြီးသားဝိုင်းရင်မင်းသမီးတစ်လက်ပဲဖြစ်ပါတယ်လက်ရှိအခြေအနေလည်းစီးပွားရေးလုပ်ငန်းတွေနဲ့အတူလူပညာအလုပ်တွေကိုလည်းအချိန်ပေးပြနေတဲ့လှမျိုးတင်သံတွေဟာတကြံရက်တွေမှာလည်းစစ်ကောင်စီကပြုလုပ်တဲ့တကြံပွဲမှာချင်းဆိုခဲ့တာကြောင့်ပရိသတ်တွေရဲ့ဝေဖန်မှုကိုခံနေရတာပေါ့ခင်ဗျာလှမျိုးတင်သံတွေကအဆိုပါတကြံမတက်မှာအငဲရဲ့ကိုရေးရာဇဝင်တခြင်းကိုတီဆိုခဲ့ရာလွှဲချုံမှုတွေဖြစ်ခဲ့တာကြောင့်ပြိတ္တဝေဖန်မှုကိုခံခဲ့ရတာပဲဖြစ်ပါတယ်။အဆိုပါတခြင်းနဲ့ပတ်သက်ပြီးလှမျိုးတင်ဇာနယ်ကအိမ်ခုမှတွေးကြည့်မိတဲ့ကိုကြီးငယ်တခြင်းကတပြီလုံးမှပြန်ပေါက်သွားတာပေါ့လေ။အိုက်ဆရာပါပြေးပြီပြောဆိုပြီးသူမဈေးရောက်နေပေမှာပြောလာတာပဲဖြစ်ပါတယ်ခင်ဗျာ။လှမျိုးတင်သံွယ်ကတော့စစ်တပ်ကပြုလုပ်တဲ့တကြံပွဲမှာတချင်းဆိုခဲ့တာကြောင့်ပြိတ္တရဲ့ဝေဖန်မှုကိုပြင်းပြင်းထန်ထန်ခံရပြီးအဆိုပါတချင်းမှာအဆိုတော်အငဲရဲ့တချီဆိုခဲ့ရာကိမတဲ့မှုတွေဖြစ်ခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ